တင်းရန်ကုန်ဂလက်တီကိုစ်နဲ့အေရှန်အင်ဒိုနီးရှားအသင်းဖြစ်တဲ့အိုနစ်အင်ဒိုတို့ရဲ့ဘတ်ဆော်1 series ပွဲစဉ်လေးရဲ့နော် drop pick ကတော့အားလုံးနဲ့အတူပဲစတင်လိုက်ပြီပဲဖြစ်ပါတယ်ကဲညီကိုလေး drop pick လေးတူတူကြည့်ကြအောင်လေ အများကြီးမှန်တာပဲဗျာ on name အနေနဲ့တော့ဒီဘက်မှာ if တွေဘာစီယာတွေကျော် user တွေ ban တိုင်းနဲ့ဒီဘက်မှာ Lancelot Zushin ဟုတ်တယ် က banning လေးတကောင်ဘာ ban မလဲ carry ဆက်ရှင်းတွေပါတယ် ban မလား ဟက်ကဖွင့်မေးနော်ဟက်ကတော့ပစ်လိုက်ရတယ်ကွာဝိုင်းကြီး come on ဟက်ကမပိတ်ဘူး okay ဟဲ့ကဖိတ်ဟဲ့ကဖိတ်ဦးသားကြီးတို့ ကြိုက်တယ် အဲ့ကဖွင့် ဟုတ်တယ် ထူရ တော့ မှာ ဒီတော့နတ်တော့နတ်နေမှာအေးသိလားဟဲကက် ဒါပေမဲ့ net လေဟက်က pressure တော့ပေးနိုင်တယ်မေဟက်ကဆိုဟီရိုကအနည်းဆုံးတော့အကုန်လုံး ကက် pressure အနေ ပေး နဲ့ တယ် ပြူဖြစ်နေ ကလီယာပဲ ban သွားတယ်ဗျာ is ကိုတခုတွေးမိတာ is ပေးရင်တော့ယူပါမလားငါတို့ BG ငါတို့ 1G က hacker ကို ယူမာကိုစေယူမာ ဟော Sora first pick ဟို Valentina ပြန်ထောက်လာ Valentina နဲ့ Valentina ရတယ် Valentina ကောင်းတယ်စောသီး Valentina ပြန်ယူထားလို့ရတယ် အေးဒီရိုကြီးရတယ် ဘာလဲဆိုဟက်က 1G အတွက်အလုံးက key point hero လို့ဖြစ်နေတာပေါ့နော်လောဆယ်သူတို့ Valentina ကလောက်17ကလောက်သားတို့ let's go let's go let's go ဒါပဲ Skylar ကလောက်ကိုဖြတ်မပေးဘူးညီကိုတို့နော်ကျွန်တော်တို့ Philippine coach Marv အနေနဲ့ကတော့နော် M call နဲ့တိုင်ပြီးတော့ကျွန်တော်မြန်မာအသင်း goal line စတစ်အတွက်ကတော့ကလောက်လေးတော့ပေးထားပါတယ် တစ်ကလောက် 100% confident 100% ကိုပြနော် is hacker ကဒီပစ်မှာမပစ်ဘန်းလောက်တယ် ပြောင်းလီယိုမော့ hacker yes ဘန်လောက်မယ်တင်တယ် ဒီပစ်မှာမပစ်ဘန်း ရ လောက် မယ်တင်တယ်ဒီမှာယူမရမယ်ဒီမှာယူမရမယ် ဒီမှာယူရင်ယူမယူရင်တော့ဘန်းဒါမဲ့ကိုးထင်တော့မယူတော့ဘူးထင်တာပဲနော် ဒီကတော့ယူစေ ငါနေတော့မယူတော့ တော့မှဆိုတော့ယူပါအောင်ရွေးချယ်လို့ကောင်းတယ် ယူလိုက် please တန်တယ်ဩ career pressure ပေးရရတယ် ပြ goal line ကို pressure သွားပေးလို့ရရတယ် pressure တော့ပေးရ မှန် ဟို တယ် hacker အဲ့လိုဟိုဂျူရီဘက်ဂျန်ဂလာနဲ့မှာ hacker room မှာထုတ်တာလို့ ဟုတ်တယ် ဟုတ်လေ ဟုတ်လားဂျူရီဘက်ဂျန်ဂလာနဲ့မှာ hacker room မှာထုတ်ကြတာလို့ဒါကြီးတို့နေဟုတ်လား ဒါမဲ့ဂျန်ကလာကပုံနိုင်တော့ဟုတ်လား အိုးမွေးနေချင်းကြတော့လေ အော်ဟဲ့ဖန်နီ what Fanny ထုတ်ချပြတာ တော့လေဖန်နီကိုချိန်တော့မပါသေးဘူးနော် ဖန်နီဆို ကာလီယာလည်းဘန်လာပြီတောက်အေးဘရိုက်ထဘန်လိုက်အေးစေးပဲ အေး ယုံကြည်မှုပဲလားယုံကြည်မှုပဲ ဖန်နီတယ် ကကြမန်းကကြရအောင် ကာကြဟုတ်တယ်မန်နဲ့ကာကြရီဖရန့်ကူရီ ဒီဘွဲ risk များတယ် ဒီဘွဲစိတ်တော့က One hero ရောဘန်အောင်ပါတော့ One hero ယုံကြည်မှုဆိုတာနော်ဗလက်ယုံကြည်မှုဆိုတာအဲ့ဒါ confidence ဆိုတာအဲ့ဒါဗလက် နော် ကြိုက် ဟုတ်တယ်ကာရဲတယ်ဗျာမင်းကြာလို့ထားလိုက်ရအောင်နော် on ကဘာမို့လို့လဲ M7 ကိုပထမဆုံးမှအခုမှနော်ဝင်ဆော့တာဒါပေမဲ့ဟန် တီးထုတ်ဖို့ပဲဓမ္မတွေ share တွေ subscribe တွေလုပ်တော့ တတိ ပစ်တယ်သားကိုလည်း2018ထဲကပစ်လာတာသား Fanny ကနော်